ရန်ကုန်မြို့တော်စီပင်သားရိုင်းကော်မတီနဲ့မြို့နယ်စီပင်သားရိုင်းကော်မတီဖွဲ့များရွေးကောက်တင်မြှောက်ခြင်းကို2019ခုနှစ်မတ်လ31ရက်နေ့မှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်2018ရန်ကုန်မြို့တော်စီပင်သားရိုင်းဥပဒေအရရန်ကုန်မြို့တော်စီပင်သားရိုင်းကော်မတီကိုမြန်မာနိုင်ငံသားအဖွဲ့ဝင်17ဦးနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်ရန်ကုန်မြို့တော်ဝန်ကဥက္ကဋ္ဌဖြစ်ပြီးအစိုးရအဖွဲ့ခန့်အပ်တာဝန်ပေးသူကော်မတီဝင်4ဦးနဲ့မြို့တော်နေနမိတ်အတွင်းမှာရွေးကောက်တင်မြှောက်ခြင်းခံရသူကော်မတီဝင်6ဦးလို့ပါဝင်ပါတယ်ဒုတိယဥက္ကဋ္ဌကိုမြို့တော်နေနမိတ်အတွင်းရွေးကောက်တင်မြှောက်ခံရသူကော်မတီဝင်6ဦးနဲ့မှရွေးကောက်တင်မြှောက်မှာဖြစ်ပြီးကော်မတီဝင်17ဦးကပြည့်ဝမဲပေးစနစ်နဲ့ရွေးကောက်တင်မြှောက်ကြတာဖြစ်ပါတယ်မြို့နယ်စီပင်သားရိုင်းကော်မတီကိုသက်ဆိုင်ရာမြို့နယ်အလိုက်ဖွဲ့စည်းရမှာဖြစ်ပြီးဥက္ကဋ္ဌအဖွဲ့ဝင်1အဖွဲ့ဝင်2အဖွဲ့ဝင်3အတွင်းရင်းမှုလို့ပါဝင်ပါတယ်ဥက္ကဋ္ဌနဲ့အဖွဲ့ဝင်1နှစ်တို့ကိုသက်ဆိုင်ရာမြို့နယ်မှာရှိတဲ့ပြည်သူများကတရရွေးကောက်တင်မြှောက်တာဖြစ်ပါတယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမှဒုတိယမြို့နယ်အုပ်ချုပ်ရေးမှူးမှအဖွဲ့ဝင်3ဖြစ်လာမှာဖြစ်ပြီးမြို့နယ်စီပင်သားရဲအုပ်ချုပ်ရေးမှူးမှအတွင်းမှူးဖြစ်လာမှာဖြစ်ပါတယ်။ကော်မတီရဲ့တက်တန်ဟာအစိုးရရဲ့တက်တန်တိုင်းပဲဖြစ်ပါတယ်။